လုံးဝချေပဲကိုကတော့ဒီမှာမာနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမလိုဘူးလေအဲပြီးတော့ဇလန်းဆက်အရာလဲတအားကောင်းတယ်ပြီးတော့ဟိုကျွန်တော်လဲကျွန်တော်တော့ပါဝင်သေးဆောင်လာတဲ့လူတော့ကျွန်တော်ကြည့်တာကျွန်တော်တအားကြိုက်တယ်ဟုတ်တပေါင်းကျန်လာတယ်ကျွန်တော်အရင်ကအကျဉ်းချမ်းကြီးကမှန်နေတော့အခုမှသွားပြီးတော့ကွတ်တီတော့ကြာတာအဲ့ဒါဂမ်ဘီယာတွေပိုင်းနဲ့ကွာတာဟိုဖြစ်နေတော့မကျန်းလာဘူးထင်တာပေါ့အဲ့ဒါဦးဝင်းထွန်းကနေပြောကျွန်တော်ကိုကျန်းခိုင်းလိုက်တော့ကျွန်တော်လည်းဒီကောင်ကအဲကိုပါဝင်တလောက်ကြီးကျန်းထားတာပေါ့နော်ကျွန်တော်ကတော့ကြိုက်တယ်ဗျကျွန်တော်ကအကင်တာတွေကိုအဲ့လိုမတူတဲ့ဇက်ကောင်တွေကျွန်တော်သေုပ်ဆောင်ရတာတအားကြိုက်တယ်ဒါမှလည်းစိန်ခေါ်မှုလေးပိတ်သက်ကိုတစ်မျိုးတစ်မျိုးကျွန်တော်ချပြလို့ရတယ်ဟုတ်အဲဒါနဲ့စိန်ခေါ်ရတာဆိုရင်တော့ခုနကျွန်တော်အဲ့ဒီကားတစ်ခါနေစင်းတဲ့ဟာလေးကတော့ဒါဘဝမှာမှတ်တရပဲပေါ့ကျွန်တော်ဆွမ်းကိုကြိုးစားခဲ့တယ်ဒီကားတွေကလည်းအရင်ကျင်းတဲ့ခါကျတော့ကျွန်တော်ဒါအစိတ်တယ်ကျွန်တော်မှတ်လို့မရဘူးဖြစ်နေအောင်မှတ်တယ်အတက်နိုင်ဆုံးတော့ကျွန်တော်ကြိုးစားပါတယ်အဲကြိုးစားတော့အချိန်တော့နည်းနည်းပြီးလိုက်ရတာပေါ့ရတော့ရတော့ကျွန်တော်အကောင်းဆုံးတော့ကျွန်တော်ကြိုးစားခဲ့တယ်သူတစ်ဖြစ်ပါဒီရုပ်ရှင်ကားကြီးတကားလုံးရိုက်နေတဲ့အချိန်မှာကိုနဲ့ပတ်သက်တဲ့လူတွေကျွန်တော်ပုံမှာမညူညင်ရလေအောင်ကျွန်တော်ဆွမ်းကုန်ကြိုးစားခဲ့ပါတယ်ဒါရုပ်ရှင်ပိတ်ကားကြီးပုံမှာရောက်လာမှာပြိသက်စီပြင်ရောက်ရတာကိုကျွန်တော်တို့ကဒီအတိုင်းဝိုင်းနဲ့အင်ဇိုကြီးဆက်ဆံတဲ့အခါကျတော့ကျွန်တော်တို့ပုံမှာမြင်ဆောင်တာတွေအတွေးခေါ်တွေအဲ့လိုပြောင်းသွားမှာဆိုကျွန်တော်တို့အများကြီးကျွန်တော်ကြိုးစားခဲ့ပါတယ်ဒီလိုဓမြသားဖမ်းမစစ်တဲ့ကောင်ငါ့ကိုပြန်ပြောတယ်မဟုတ်လားအေးရရရငါ့ကိုဖမ်းမစစ်တဲ့ကောင်လို့မပြောနဲ့နော်ငါဒေါသထွက်လာရင်ဘာမှညာငါသိတာမို့ငါလုံးပါကျွန်တော်ကဒီဇလန်းသဘောရတာကိုမြင်မြင်နဲ့ကျွန်တော်နဲ့ကဓာတ်ရှင်ခုတ်ကြရန်နေဖြစ်ကြပါတော့เนาะအဲ့လိုမျိုးတော့အကောင်းဆုံးစူးစမ်းထားပါတယ်အကိုကလည်းလက်တွဲပြီးတော့ခေါ်ပါတယ်မင်းအမေရဲ့ဆက်စားပေါ့ဒီမှာရစော်ကြီးဘလောက်မိုက်လဲဆိုတော့မင်းသိရဲ့နော်ဒီရောမှာစော်ကြီးချက်မိုက်တဲ့ကောမင်းမြင်ဘူးလို့လားဖမ်းမစစ်ခွေးတာလုံးဝရှယ်ပဲအကိုကတော့ဒီမှာနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမလိုဘူးလေအဲ့ပြီးတော့ဇလန်းဆက်အရာလည်းတအားကောင်းတယ်ပြီးတော့ဟိုကျွန်တော်လည်းကျွန်တော်တော့ပါဝင်သေးဆောင်လာတဲ့လူတော့ကျွန်တော်ကြည့်တာကျွန်တော်တအားကြိုက်တယ်ဟုတ်တပေါင်ကျန်လာတယ်ကျွန်တော်အရင်ကအကျဉ်းချမ်းကြီးကမှန်နေတော့အခုမှသွားပြီးတော့ကွတ်တီတော့ကြာတာအဲ့ဒါဂမ်ဘီယာတွေပိုင်းနဲ့ကွာတာဟိုဖြစ်နေတော့မကျန်းလာဘူးထင်တာပေါ့အဲ့ဒါဦးဝင်းထွန်းကနေပြောကျွန်တော်ကိုကျန်းခိုင်းလိုက်တော့ကျွန်တော်လည်းဒီကောင်ကကိုပါဝင်တလောက်ကြီးကျန်းထားတာပေါ့နော်ကျွန်တော်ကတော့ကြိုက်တယ်ဗျကျွန်တော်ကအကင်တာတွေကိုအဲ့လိုမတူတဲ့ဇက်ကောင်တွေကျွန်တော်သေုပ်ဆောင်ရတာတအားကြိုက်တယ်ဒါမှလည်းစိန်ခေါ်မှုလေးပိတ်သက်ကိုတစ်မျိုးတစ်မျိုးကျွန်တော်ချပြလို့ရတယ်ဟုတ်အဲဒါနဲ့စိန်ခေါ်ရတာဆိုရင်တော့ခုနကျွန်တော်အဲ့ဒီနေကားတစ်ကနေစင်းတဲ့ဟာလေးကတော့ဒါဘဝမှာမှတ်တရပဲပေါ့ကျွန်တော်ဆွမ်းကိုကြိုးစားခဲ့နေကားတွေကလည်းအရင်ကျင်းတဲ့ခါကျတော့ကျွန်တော်တအားစိတ်တယ်ကျွန်တော်မှတ်လို့မရဘူးဖြစ်နေအောင်မှတ်တယ်အတက်နိုင်ဆုံးတော့ကျွန်တော်ကြိုးစားပါတယ်အဲကြိုးစားတော့အချိန်တော့နည်းနည်းပြီးလိုက်ရတာပေါ့ရတော့ရတော့မကြုံပါဘူးဒါနဲ့ပတ်သက်ပြီးတော့မကြုံဒီတိုင်းထိုးတာကြိတ်တာတော့ပောက်တာပြေတာတော့ရှိတာပေါ့ကျွန်တော်တို့ဒီကားကျတော့ action drama လေးဖြစ်နေတဲ့ခါကျတော့ဒါတော့နည်းနည်းများချင်တယ်မပြောပါတော့ပါအဲကျွန်တော်အနေနဲ့ကျတော့ကိုမြင့်မြတ်ဒီလိုကားလေးကိုပြည်သက်ကိုကြည့်စေချင်တယ်လေအကူကအရင်ထဲက drama နဲ့အောင်မြင်ခဲ့တဲ့မင်းသားတစ်လက်လေးဖြစ်တယ်ပြီးတော့ပြိသက်တွေလည်းဒီလိုကားမျိုးလေးကိုငတ်နေပြီဆိုတော့အဲ drama လေးပေါ့အချင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဆိုတော့ဒီကားလေးကပြိသက်ကြည့်ရင်တော့တေချာပေါ့ကြိုက်အားကွာတာပေါ့ကမ်ဘီယာရဲ့အစ်စ်နဲ့လက်ဝါးလေးဖြန့်လိုက်ရင်အော်တိုဖြစ်တယ်လေဒီကားမှာကျတော့ဓာတ်ချောင်းကင်ပြီးတော့ကျန်းနေရတာဆိုတော့တော်တော်ကွာပါလေအာဒါအကယ်ဒမီဆိုတော့နဲ့ကြည့်ရဗျတကယ်တမ်းကျတော့ဒီကားမှာလည်းအကယ်ဒမီတစုစုတော့ရလိမ့်မယ်လို့ကျွန်တော်ထင်တယ်ဟုတ်ပြီပါတယ်ရှိပါတယ်ဒါကျွန်တော်တို့လောက်ရတဲ့ကင်တာကဘာမှမပြောပါလောက်ဘူးတကယ်အကိုမထိတိမိလောက်ရတဲ့ဒီကားရဲ့အဆုံးတကယ်ဝိုင်းသဘိုင်းနေအိုက်ဒီလောက်ထားရတကယ်အများကြီးပါပါအဲ့တော့ဒါကြောင့်မလို့ကိုကိုတိုင်ကလည်းဒီကားကိုကြည့်တဲ့အချိန်မှာပြိတ္တတယောက်ဖြစ်သွားတယ်ရန်ခံသားရဒီကားလေးရရမိုက်တယ်အကောင်းပါလေကျွန်တော်ကမင်းကောင်ဇလန်းတွဲလွင့်နေတယ်ဆိုမှအခုလည်းစီစဉ်တူကိုရိုက်ဖို့ကျွန်တော်စီစဉ်နေပါတယ်အေးပါပြိတ္တလက်မခံမင်းနဲ့စီစဉ်တူကိုရိုက်လို့မရဘူးလေပတ်စံတွင်းတာနှိုက်လို့မမရတာဟုတ်အဲကြည်တာပေါ့စီစဉ် 1B လို့စီစဉ်2ရိုက်ပြီဆိုတော့ဟိုဟာ1ထက်2ကပိုကောင်းမှုလို့လေလေဟုတ်အားကြောင့်ဥစားစီစဉ်မှုကကျတော့ကျွန်တော်တို့ဘာမှမယူပါဘူးဒီထုတ်လို့ရပိုင်းရပဲအကုန်လုံးစီစဉ်ပေးတာဝက်ဖို့ဒီ question design တွေကအကုန်လုံးသူတို့ကပေးတာကျွန်တော်တို့ကဝက်တယ်ကိုသူကိုဝက်ဖို့လောက်ပဲသူဒီမှာနေဖို့လောက်ပဲကျွန်တော်အကုန်လုံးသူစီစဉ်ပေးတယ်အဲအများကြီးပေါ့သူတို့ဂျပန်ကစားရရောပါလေသူတို့ဘက်ကတော့ကိုယ်တော့မကုန်ဘူးလေကိုယ်တော့ AC ပဲ AC ပဲကိုယ်ကအများဆုံးဆိုရင်တစ်စုံလောက်ပဲပြီးတယ်လေအညိုရောင်ဝတ်ဆက်ဆိုညိုကြီးပဲကြီးစိုးဖြူကြီးပဲဒါပေမဲ့ဒီကားမှာတော့သူတို့ကလုံးပေးတဲ့ခါကျတော့3-4စုံလုံးတော့ခုန်တာပေါ့အဲ့လိုလားမသိဘူးကိုလည်းကန်ကောင်းနေပြန်ဝူးဆောင်ဘူးတိတ်မကုန်ဘူးအခုရုပ်ရှင်ကိုင်းဆိုဝူးဆောင်မှုမကုန်သူတို့ကသူလုံးပေးရအေးစေးပဲသွားလိုက်တယ်ဝူးစားသူတို့ပေးတဲ့ဝူးစားကိုလည်းရိုက်လိုက်တယ်ပြီးပြန်လာတာပဲမမဟုတ်အဲ့ဒါလေးလေဇလန်းရဲ့သဘောရပါအခုကျွန်တော်အခုရိုက်နေဇလန်းဆိုလို့ရှိရင်ဝူးစားကြီးပဲအစုံ50လောက်ကုန်ခိဝူးစားကြီးပဲ50ကျော်ကုန်ဒါဇလန်းရဲ့သဘောတရားရကျွန်တော်တို့လုံးလိုက်ရတာပါ
ရန်ကောင်းပါတယ်ဒိုက်တာဝင်းထုံးကပြမနဲ့ပတ်သက်ပြီးတော့တော်တော်ပဲမဲ့နေနေရှိတဲ့ဒိုက်တာတယောက်ပါလေးလေးလေးစားပါတယ်ကျွန်တော်တို့လည်းသင်ပြမှုကျွန်တော်တို့လည်းပညာရည်အများကြီးရခဲ့ပါဒီလိုတမင်းရုပ်ရှင်ကိုင်းမှာကျွန်တော်ပါဝင်ထားတာအများကြီးမဟုတ်ပေမဲ့ကျွန်တော်အကောင်းဆုံးကြိုးစားထားပါတယ်ဒါကြောင့်မလို့ပြည့်စုံကြည့်တဲ့လာရောက်အားပေးပါဦးလို့ကျွန်တော်ဒီနေရာကနေဖိတ်ခေါ်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်